အားလုံးမင်္ဂလာပါဒီနေ့ LS ကဒီဗီဒီယိုဖွင့်တာပဲပေါ့နော်တကယ်လို့ LS မနေ့ကအတိုင်းပဲ LS လုပ်တဲ့အတိုင်းပဲပေါ့ဒီဗီဒီယိုကို LS ပြောတာကိုမကြည့်နဲ့ပေါ့နော်ဒီကိုယ့်ရဲ့ဒီကိုဆယ်ရာအကောက်ကိုသွားပြီးတော့သွားကြည့်ပေါ့တကယ်လို့ကိုဆယ်ရာအကောက်ကိုသွားကြည့်နေပေါ့ LS ကို mute လုပ်တာပေါ့နော် LS လည်းကြည့်နေတယ်ဆိုတော့ note တူလုပ်ကြတာပေါ့ပြီးသွားရင် discuss လုပ်ကြတာပေါ့နော် Let's take the cosine rule from algebra, which you'll remember probably vaguely from school. And that said, if we had a triangle with sides A, B, and C, then what the cosine rule said was that C squared was equal to A squared plus B squared minus 2AB times the cos of the angle between A and B, cos that angle theta there. Now, we can translate that into our vector notation. We call this vector R here, and we call this vector S here. Then this vector would be minus S plus R. So that vector would be R minus S plus R. So we could say that C squared was the modulus of R minus S squared. And that would be equal to the modulus, the size of R squared, plus the size of S squared, minus 2 mod R mod S cos theta. Now, here's the cool bit. We can multiply this out using our dot product, because we know that the size of R minus S squared is equal to R minus S dotted with itself. Now, that's just that. And we can multiply that out, and then we'll compare it to this right-hand side here. So R minus S dotted with R minus S, well, that's going to be, if we need to figure out how to multiply that out, that's going to be equal to R dotted with R, and then take the next one, minus S dotted with R, minus S dotted with R again, if you take that minus S and that R, minus S dotted with R again, and then minus S dotted with minus S. So that is, we've got the modulus of R squared here, and we dot R with itself, minus twice S dotted with R, and then minus S dotted with minus S, well, that's going to be the size of minus S squared, which is just the size of S squared. And then we can compare that to the right-hand side, and when we do that comparison, compare that to the right-hand side, the minus R squareds are going to cancel, the R squareds even, the S squareds are going to cancel, and so we get a result, which is that minus twice S dotted with R is equal to minus twice modulus of R, modulus of S, cos theta. That is, and then we could lose the minus sign, right? Minus signs will cancel out, just multiply through by minus 1. So, and then the 2's we can cancel out again. So we can say that the dot product, R dot S, just to put it in a more familiar form, is equal to mod R mod S cos theta. So what we found here is that the dot product really does something quite profound. It takes the size of the two vectors, if these were both unit length vectors, those would be 1, and multiplies by cos of the angle between them. It tells us something about the extent to which the two vectors go in the same direction. Because if cos theta, if theta was 0, then cos theta would be 1, and R dot S would just be the size of the two vectors multiplied together. If the two vectors, on the other hand, were at 90 degrees to each other, if they were, R was like this, and S was like this, and the angle between them, theta, was equal to 90 degrees, cos theta, cos of 90, is 0, and then R dot S is going to be, we can immediately see, R dot S is going to be some size of R, some size of S, times 0. So if the two vectors are pointing at 90 degrees to each other, if they're what's called orthogonal to each other, then the dot product is going to give me 0. If they're both pointed in the same direction,
say S was like that, and the angle between them is naught, cos of naught is equal to 1. And then R dot S is equal to the mod R times mod S, just the multiplication of the two sizes together. Fun one, last fun one here, is that R and S are in opposite directions. So let's say S was now going this way, and the angle between them was 180 degrees. Cos of 180 degrees is equal to minus 1. So then R dot S would be equal to minus the size of R times the size of S. And so what the dot product here really does with this cos, it tells us when we get the minus sign out that they're going in opposite directions. So there's some property here in the dot product we've derived by looking at the cosine rule. We've derived here. When the dot product's 0, they're 90 degrees to each other, they're orthogonal. When they're going the same way, we get a positive answer. When they're going more or less in opposite directions, we get a negative answer for the dot product. Yeah, never that we only question it in Asia Shila, Damone, Nanashina, well, that's what you have seen a lot to do. They are the Isabel in a Baribono. Because I mean, what my chibi of yours is Josiali Shila, go the Hanapat the Violi to be a while. Okay, the question is, she knows she to be a nane. Yeah, the Hanapat the funny Halley daughter. Regarding cosine cos the Halaria, also the Serema Harry Pabe, Miaba, the value at the cosine 1 or the Haro 18 901 Arabel de Abono. Tell it, the Halina, but the question is she damn deal. And they show me la cosa de Maca, Usema, to a regard dot problem about the properties to the Jarabono, the Halley properties are the delicious to the town added in the Shin Jarabo. A Cindy Jaramado, a Cindy in Latama, that's not a good value. I'm already Alan P. Lamatin, Ella Sabu, Alan P. Let's go, let it town with Bano. Alan P. and Solomon, you know. Now, they only are the name, my planning was in the Amoni. Okay, good. Okay, Let's not put domino. Question is, la machine, let's follow me, no, the Hana but the video. Okay, as a machine will use like Bama as another good the projections of the Haleo. Action. And for that, we'll need to draw a triangle. So if I've got a vector R and another vector S, now if I take a little right-handed triangle, drop a little right-handed triangle down here, where this angle's 90 degrees, then I can do the following. If I can say that if this angle here is theta, that cos theta is equal to, from SOHCAHTOA, is equal to the adjacent length here over the hypotenuse there, adjacent over the hypotenuse. That is, and this hypotenuse is the size of S. So that's the adjacent over the size of S there. Now, if I compare that to the definition of the dot product, I can say that R dotted with, we'll have fun with colours, dotted with S is equal to
mod R, size of R, times the size of S, times cos theta. Cos theta. But the size of S times cos theta, if I put S up here, just need to put my theta in there. S cos theta is just that adjacent side. So that's just that adjacent side here in the triangle. The adjacent side here is just kind of the shadow. If I had light coming down from here, it's the shadow of S on R, that length there. It's kind of a shadow cast if I had a light at 90 degrees to R shining down on S. And that's called the projection. So what the dot product gives us is it gives us the projection here of S onto R times the size of R. One thing to notice here is that if S was perpendicular to R, if S was pointing this way, it would have no shadow. That is, if cos theta was 90 degrees, that shadow would be naught. The cos theta would be naught here, and I get no projection. The other thing the dot product gives us is it gives us the size of R times some idea about the projection of S onto R, the shadow of S onto R. So if I divide the dot product R dot S by the length of R, just bring the R down here, I get mod S cos theta. I get that adjacent side. I get a number, which is called, because R dot S is a number and the size of R is a number, and that's called the scalar projection. And that's why the dot product is also called the projection product, because it takes the projection of one vector onto another. We just have to divide by the length of R. And if R happened to be a unit vector, or one of the vectors we use to define the space of length 1, then that would be of length 1, and R dot S would just be the scalar projection of S onto that R, that vector defining the axes, or whatever it was. Now, if I want to remember to encode something about R, which way R was going, into the dot product or into the product, I could define something called the vector projection. And that's defined to be R dot S over mod R dotted with itself, so R dot R mod R squared. So that's R dot S over R dot R, if you like, because mod R squared is equal to R dot R. And we've defined the dot or project on R, and we've multiplied it by R divided by its length. So we've multiplied it by a vector going the direction of R, but that's been normalized to have a length 1. So that vector projection is a number times a unit vector that goes in the direction of R. So if R, say, was some number of lengths, the vector, that would be R divided by its size, say, if that was a unit length vector I've just drawn there. And the vector projection would be that number S dot R, that adjacent side, times a vector going in the unit length of R. So that's, if you like, the scalar projection also encoded with something about the direction of R, just a unit vector going in the direction of R. So we've defined a scalar projection here, and we've defined a vector projection there. So, good job. This was really the core video for this week. We've done some real work here. We've found the size of a vector, and we've defined the dot or projection product. We've then found out some mathematical operations we can do with the dot product. That it's distributive over vector addition and associative with scalar multiplication, and that it's commutative. We then found that it finds the angle between two vectors, the extent to which they go in the same direction. Or that it finds the projection of one vector onto another. It's kind of how one vector will collapse onto another.
which is what we'll explore in the next 2 videos. So, good work. Now's a good time to pause and try some examples, but put all this together and give it all a workout and a bit of a try before we move on. Number times the vector, that would be r divided a unit vector that goes in the direction of. So that vector. ဒီမှာတော့တော်တော်လေး question မေးကြရအများကြီးပေါ်လာပါတယ်ဒီ video လေးပြီးရလေအားလုံးပြန်ပြတ်သွားအောင်နော်ဒီအလေးနဲ့ပတ်သက်ပြီးတော့ What is projection?အားလုံးပြီလားမသိဘူးဟုတ်ကဲ့ပါဟုတ်ကဲ့လောက်ပါအောင် LS မှာလည်းခေါင်းရှုပ်တဲ့ဟာလေး LS အရင်ဆုံးမေးမယ်ပေါ့နော်ကိုကအရင်ဆုံးနားမလိုက်တဲ့ဟာလေးတွေဆိုတော့ဒီမှာလေ projection ကိုပြောတာဒါဘာအတွက်ကိုသူက projection ကိုသူကအဓိကလောက်ပြောနေရတာလေပြောချင်တာကွာ projection ဆိုတာလိုမျိုးဒီ chain ကိုပုံစံမျိုးပြောချင်တာကွာကိုကဒီ direction နဲ့ဒီဘက် direction လေးပြောင်းသွားရင်သူကဘယ်လိုပုံစံမျိုးပြောင်းသွားမလဲအဲ့ဒါမျိုးသူအဓိကပြောချင်တာဒီ projection ဆိုတဲ့အကြောင်းသူပြောတာလေHello ကိုကြားလားကိုဟွာပါလေဟွာအကုန်မေးရလားအကုန်မေးတာအကုန်မေးတာမသိတော့ဘာလို့မေးနေလဲဟိုညီမတို့ကဒီလေဒီလိုမျိုးသူက projection ဆိုတာညီမရဲ့သူကဘယ်လိုပြောပြမလဲဆိုတော့သူက vector နှစ်ခုရှိတယ်မို့လား vector နှစ်ခုရှိလို့ရှိရင်ဆိုကြပါစို့ဒီပုံတော့ပြတာ vector r နဲ့ vector s နဲ့နှစ်ခုရှိတယ်အဲ့တော့ vector s ရဲ့ပုံရိပ်က vector r ပေါ်ကိုဘယ်လောက်ပမာဏဒီကျနိုင်တယ်ဆိုလိုချင်တာကညီမဟိုကြိုးပါလို့လိုက်ဒီ S ရဲ့အပေါ်မှာညီမအလင်းရောင်လေးတစ်ခုရှိတယ်သူကနေတို့မို့တမီးပေါ့နော်တစ်ခုရှိရဟဲ့တစ်ခုရှိရလို့ယူဆလိုက်အဲ့နားလေးအဲ့တောင်လေးပါအဲ့တော့ S ကိုထိုးလိုက်လို့ရှိရင် S ရဲ့အရိပ်ကသူ့ရဲ့ဒီ vector site ကအပေါ်မှာဘယ်လောက်ဒီကျရအောင်လဲအဲ့တော့ကျွန်တော် projection လို့ခေါ်တယ် influence ရှိတာမရှိအောင်တော့ခြားတဲ့ပုံစံမျိုးလေးနဲ့ကြည့်ရတာ vector တစ်ခုနဲ့တို့ညီမမှာကြည့်ရ Google မှာအရင်ဆုံးအဲ့ဟိုဝဲကြည့်လိုက်ဒီ vector projection ဘာလဲဟို example မှာတော့ခုကြည့်လိုက်ပုံလေးတစ်ခုတော့တွေ့လိမ့်မယ် projection ဆိုတဲ့သဘောတရားကိုသိအောင်ဘယ်ဟာလေးကိုမျက်စိရဲ့ပုံမြင်လဲဒီဟာလေးလားဟုတ်ပါဘူးညီမပြတာပါအဲ့ဒီကောင်မဟုတ်သေးဘူးသူကအပေါ်မှာလေးအလင်းရောင်လေးနေတစ်ခုခုလေးပါရင်မစိုးဘူးအဲ့ဒါရှိတယ်ဒါမျိုးဟိုရဒါလေးလားဟုတ်ပါဘူးဟိုဒါလေးကိုကြည့်လိုက်ဒီဟာလေးလား projection အဲ့လိုပို့တယ် vector projection is နားလေးနော် okay တော့ vector projection ကဆိုတော့ညီမဘာဒီကိုပြပြမယ်အဲ့ပုံတိုင်းသလိုရှိရင်ခုနအဲ့ဟိုကအကယ်၍ခုနအတိုင်းဆိုရင် तू က S vector က S vector ဟုတ်လားဟုတ်တယ် S vector က R vector ပေါ်မှာဘယ်လောက်ကြီးတက်ရောက်တယ်ဆိုတာကို तू ကပြချင် projection ဆိုတာဟုတ်ပြီဟုတ်ပြီပြောချင်တာလေ S ကိုတစ်ခုလောက်လိုက်ရင်ဒီ R ပြောင်းလဲမှုဘယ်လောက်ရှိရမလဲသူအဲ့ဒါကိုပြောချင်တာလားအဲ့လိုလည်းမဟုတ်ဘူးဟုတ်တယ်မဟုတ်စီးရပါဆိုကိုတို့ကကွာဒီ S ရဲ့ပမာဏကိုကိုတို့က R ပေါ်မှာတင်နေတာသဘောပေါက်လား S vector ရဲ့ site ကို R ပေါ်မှာတင်နေတာအဲ့တော့ projection နည်းလမ်းနဲ့တင်လိုက်လို့ရှိရင်ဘယ်တော့မှဒီ R အပေါ်ကိုရောက်ရှိရဆိုတော့တွက်ချင်တယ်အဲ့ဒါနဲ့ရှုပ်တော့ပြောချင်တာသူအဓိကကဒီပြဒီညမှာဆို dimension နေနဲ့ပဲဒီကထားပြီးကြည့်ရမယ်သူလက်ပေါ့နော်သူရဲ့ site ကိုကြည့်ပြီးတော့အဓိကထားမယ်ဆိုရင်ဒီလို
သူကဒီ S ရဲ့ site ကဒီ R ရဲ့ site ပေါ်ဘယ်လောက် project ဘယ်လို influence ဖြစ်တာ influence ဖြစ်တာလည်းမဟုတ်ဘူးကိုပြောရဆိုဒီမှာဆိုရင်ဒီလိုသူကပြောပြမယ်ဒီ space ပဲထားပါခုနအဲ့နေကိုထုတ်ပြတယ်ဆိုတော့အဲ့ဒါနည်းနားမလဲဖြစ်ဘာဖြစ်လို့သူကနေနေကိုထုတ်ပြရအောင်ပြောချင်တာနည်းနည်းကြံရှင်းပါအောင်နည်းနည်းစီမှာတိတ်ရမမြင်လာလို့ဒီသူ intuition behind လို့မမြင်လာဘူးဖြစ်နေသလားလို့ဒီမှာခါနေကိုဝါလုံးမယ်ကို Facebook ညီမ Facebook ကနေကို link တစ်ခုပို့လိုက်အဲ့ကောင်တော့တစ်ချက်ဖွင့်ပြတာ Okay sure တော့အဲ့ဒါပို့အဆင်ပြေတယ်ခါနေကိုဘယ် group ထဲကိုထည့်ရမလဲဆိုတော့ဒီ group ထဲပဲပို့ထည့်လိုက်တယ်အဆင်ပြေလားအဲ့ကိုပို့လိုက်တဲ့ link လေးကိုဖွင့်ကြည့်လိုက် Okay ကိုကဘာလို့ပြောလဲဆိုတော့ projection သဘောတရားဆိုတော့အဲ့လိုမျိုးဟုတ်ပြီဟာလေနော်ဘယ်လို connection အရင် slow ဖြစ်နေလုံရီကနေမတက်လာပါလားမို့ကျွန်တော်လည်းအဲ့လိုပဲဒီ30တွေကတော့မဖြစ်ဘူးဒီတော့ဒီโอเคကိုပြောလိုက်ရပြီတော့ညီမအမှကြည့်လိုက်အမှကိုပြောချင်တာဘယ်လိုလဲဆိုတော့သူကမှ vector နှစ်ခုရှိတယ် u နဲ့ v နဲ့ပုံပါလေ u နဲ့ v ဟုတ်ပြီsorry u နဲ့ v မဟုတ်ဘူးညီမပေးတဲ့ link က u နဲ့ v ကိုအဲ့ခုနပြောလိုက်အဲ့အပေါ်ကိုထောင်နေတဲ့အခုကတော့45 degree ထောင်နေတဲ့ vector ကိုဥပမာလိုက်ဆိုရင်သူ s လို့သတ်မှတ်လိုက် s vector ပေါ့နော်အောက်ကတော့ r vector ပေါ့အဲ့ပေါ့ s vector ရဲ့ပုံရိပ်က share တို့နော်သူ့ရဲ့ဒီပုံရိပ်က r vector အပေါ်ကိုဘယ်လောက်ထိကြာရောက်လဲဆိုတော့ကိုတို့ကသိကျင်တာကို s vector ကြီးကို r vector ပေါ်ရွှေ့လိုက်တာမဟုတ်ဘူးသူ့ရဲ့ပုံရိပ်ကြာရောက်မှုကိုပဲယူတာOkay ပုံရိပ်ကြာတော့ယူရဟုတ်ဘာကြောင့်ယူတာလဲအဲ့ဆိုရင်ယူရတော့ဟုတ်လေဘာလို့ယူတာမှန်တယ်အိုင်မေကကောင်းတယ်ဘာတက်ယူတာလဲဆိုရင်နောက်ပိုင်းကျရင်ကိုပြပြမယ်သူကြပါဆိုကိုတို့အခုပုံမှန်တိုင်းဆိုလို့ရှိရင်တေချာတော့မယ်ဆိုလို့ရှိရင်ကိုတို့မှပေါ့ဗတာနှစ်ခုဖြစ်မနေဘူးလား ROS ပေါ့လေဟုတ်ပြီအဲ့ကိုတို့အာသာတော်ကိုတို့ကမယူတော့ဘူးS ဗတာပေါ်မှာအာဗတာဘယ်လောက်ကြောက်တယ်ဆိုတဲ့ဟာလို့ယူလိုက်လို့ရှိရင်ကိုတို့တွက်လို့ရှိရင် S ဗတာတစ်ခုနဲ့အားလုံးတွက်လို့ရတယ်တော့ပေါ့လားအာဗတာရဲ့တန်ကြီးကိုတွက်လို့ရတယ်မပေါက်တယ်ကိုပြန်ရှင်းအောင်ဒါလည်းတော့သဘောပေါက်လားအဲ့ညီမကိုပြမယ်အမှ S ဗတာရှိတယ်အာဗတာရှိတယ်ဟုတ်တယ်နော်နှစ်ခုဟုတ်ပြီအဲ့ S ဗတာကအာဗတာပေါ်မှာဘယ်လောက်ကြောက်တယ်ဆိုတဲ့ပမာဏကိုဆိုကြပါစို့ Okay ဒီ value လေးဆိုကြပါစို့ကိုတို့1/2 r ပဲထားလိုက် Okay ဒီ s ဗတာ r ဗတာကိုတော့တဲ့တော့နော်အဲ့တော့ s equal 1/2 r ဖြစ်မသွားဘူးလားဖြစ်သွားပြီအဲ့ဒီတော့ကိုကတကယ်ကိန်းလေးကိုတွက်မယ်ဆိုလို့ရှိရင်ကိုက s ဗတာကိုမေ့ထားလိုက်လို့ရတယ် s ဗတာပေါ်လာတိုင်းကိုကဘာကိုအစားထိုးမလဲ 1/2 r ကိုအစားထိုးမယ်ဒီရှင်းလားရှင်းပြီအဲ့ကိုက s ဗတာကိုစဉ်းစားကြမလို့တော့ဘူးအဲ့တော့တန်ဖိုးတွေနည်းသွားတယ်အဲ့ပေါ်ပေါ့လားနည်းသွားတယ်ပေါ့ကွယ်တခုတည်းဝင်ကိုကအားလုံးစဉ်းစားတော့မှာဟုတ်ပြီဒါနောက်ပိုင်းကျဒါအချမ်းပြောတော့နောက်ပိုင်းကျတကယ်တော့ unit vector နဲ့တူကခွဲပြီးတော့ယူသွားမှာအဲ့ကြောင့်ကိုဒီမှာတော့ vector စကြည့်တော့ကိုပြောအဆောင် vector addition ဘာညာတော့လွယ်တယ်လို့နောက်ပိုင်းကျဒီက projection တွေ down တွေပါတော့ဖြစ်တော့နည်းနည်းလေးရှုပ်သွားမြင်ရတာသူက 3D အနေနဲ့နောက်ပိုင်းကျ 3D ပါတာ 3D graphic တွေနဲ့သူကပြရင်ပုံမြင်တာတယ်သူက projection ပိုင်းပဲရှိတယ် projection ပိုင်းကခုနကကိုတို့ကဟိုပေါ့ dot product တင်ပြီးသွားပြီ dot product ကိုတင်သွားလို့ရှိရင်ကိုကဘာလို့ရလို့ဆိုလို့ရတယ်ဆိုလို့ရှိရင်ခုနအခုပြောတဲ့ projection ဘက်ကိုကဆက်ပြီးတော့လေ့လာလို့ရတယ် projection ဆိုတာဗတာနှစ်ခုရဲ့ဆက်ဆက်မှုဆိုရင်လည်းသူက90 degree ကြာရောက်တဲ့အချိန်မှာဆက်တာS နဲ့ R ရဲ့ထောင်းက90 degree နော်90 degree ကြောက်တဲ့အချိန်မှာဆက်တာတီတာထောင်းက90 degree မဟုတ်ဘူးနော်တီတာထောင်း90 degree ဆို0ဖြစ်မှာအဲ့အရှိကဟိုခုနကပြောဘောကနေအလင်းအောင်ကြာတယ်လို့မျိုးအဲ့လိုမျိုးကြာတဲ့အချိန်မှာ S ရဲ့ vector က R ပေါ်မှာဘယ်လောက်ထိတက်ရောက်လဲအဲ့ဒါကိုတော့တွက်တာဒီချိန်မှာဘာမှမစဉ်းစားနဲ့အဲ့လိုတွက်တဲ့ formula ပဲမှတ်ထားတယ်နောက်ပိုင်းကျရင်ဘာလို့သုံးရလဲဆိုတော့သိတာတယ်ပြပြနဲ့အဲ့ vector တွေကိုကိုတို့က dimension short တဲ့ခါကြလို့ရှိရင်အဓိကနောက်ပိုင်းကျရင်ဒီ beta တွေကိုသူကလုံးဝဒီ transformation လုပ်တဲ့ခါကျရင်အဓိကဒီဟာတွေသုံးဝင်လာပေါ့နော်အဓိကမှန်ပြောင်းတော့အဲ့ဒါ machine learning မှာအဲ့ဒီ algorithm တက်ရှိတယ် vector အပိုင်းသုံးတာတက်ကိုရှိတယ်တခြားလူတွေတော့ question တွေရှိမေးပါအလား LS machine နဲ့ဟာအခု LS ကလမ်းမေးတဲ့ပုံစံမျိုးလေးပေါ့တခြားလူတွေလည်းမေးပါအောင်ကိုထုတ်လက်ထောင်လာတယ်မေးပါကိုထုတ်လာခိုဟန်ထက်စော်တာမလို့တရားโอเคမေးစရာရှိတာမေးပါလို့ကိုစိတ်ရမှာဒီဟာကိုကြည့်တော့ပေါ့နည်းနည်းပေါ်လာတဲ့ဟာလေးပေါ့အဲ့လိုဆိုအဲ့လိုပဲဘာကြောင့်အဲ့လိုမျိုးပေါ့တစ်ခါကျရင်ကိုအဲ့လိုမျိုးတုံးနေရင်ပေါ့တချို့ကနားမလဲဆိုအဲ့လိုပဲ question ထုတ်တာပေါ့နော်သူ question ထုတ်တယ်ဖြစ်ဖြစ်ကိုပို့ပြီးတော့နားလေတာတယ်ပေါ့နော်ဒီနားလေတာနားမလဲအပဒါလို့ဆိုနားလဲဘာကြောင့်တုံးနေလဲသုံးဖို့လိုအပ်တာဟုတ်ကဲ့ကိုထုတ်ပြ
အဲ့မှာသူနှစ်ခုပြောတာလေ scalar projection နဲ့ vector projection ဘယ်လိုတွေကွာသွားတာလဲဟုတ်ပါဘူး तू ကကွာတယ်ညီမရဲ့ ညီမမှတ်မိလား vector နှစ်ခုကိုကိုတို့အရင်တော့စတင်ကြတာပေါင်းချင်းတင်ခဲ့တယ်နှုတ်တာတင်ခဲ့တယ်ဟုတ်ပြီ ပေါင်းတာနှုတ်တာကသူ့ရဲ့ဟောပေါ့ဒီပါသူတို့ပြောတာပါ distributed law လားအဲ့ community တွေ law လားအဲ့ associated တွေဘယ်ဒီပဲR ပေါင်း S နဲ့ S ပေါင်း R နဲ့တူတယ်ဒါမှန်တယ်သို့တော့ vector မှာမြောင်နီးနှစ်နည်းရှိတယ်ပုံမှန်ကိန်းနေဆိုရင်တစ်ခုပဲရှိတယ် vector က scalar ရော direction ရောရှိတဲ့sorry magnitude ရော direction ရောရှိတယ်သူကမြောင်နီးနှစ်နည်းရှိတယ်အဲ့မြောင်နီးကဘာလဲဆိုလို့ရှိရင်ခုနပြောတဲ့ dot product မြောင်နီးနဲ့ခုန cross product နဲ့အဲ့ဒီတော့အခုလဲအဲ့လိုပဲ dot product နဲ့မြောက်လို့ရှိရင်ဒီမှာကိုတို့တန်ကြီးပါရတော့ scalar ပဲရတယ်ဟုတ်တယ်မဟုတ်လား dot product မြောက်လိုက်လို့ရှိရင်scalar တစ်ခုပဲရတယ်ဟိုကျွန်တော်ကျတော့ vector projection ကျတော့သူက vector သဘောတရားနဲ့မြောက်တယ်ဒါဆိုတကယ်အဲ့ဒီ vector ဘာနဲ့မြောက်နေထွက်လာတဲ့ဟာ scalar value မဟုတ်လားကိုအဲ့ဒါဆို vector projection ဟာလေ vector သဘောတရားအရာကခဏနေ vector projection မဟုတ်ဘူး scalar မရဘူး vector projection vector ပဲရမှာဟုတ်ပြီဟုတ်ပြီတော့ vector ပဲပြန်ထုတ်ပေးတယ်ဗောနော်ဟုတ်ပြီခဏကိုအဲ့ဒါမသိကြဘူးဒါပေမဲ့မှန်တယ်အဲ့တိုင်းပဲဖြစ်အောင် let's တစ်ချက်ဝင် let's လည်း Google ချက်ကြည့်လိုက်ရင် vector projection နဲ့ပတ်သက်ပြီးတော့သူ့ရဲ့ output ကဘာထွက်လာလဲဆိုပြီးတော့ဗောနော်ဒီဟာ projection ရဲ့ဟာသူက vector ဖြစ်ရမှာvector projection multiplication by unit of the projection distance ဒီဟာလေးဆိုရင် vector လေးနဲ့တော့တူတယ် vector projection decomposition vector okay အဲ့တော့ကိုတို့ကအရှိမ dot product အကြောင်းပဲသင်ခဲ့တာဒီ cross product အကြောင်းကိုတော့မသင်ခဲ့ဘူးဝါ vector projection ဆိုပြီးတော့เนาะတည်တတ်တဲ့ article တစ်ခုရှိရเนาะ Wikipedia မှာမဖတ်ကြည့်ကြပါရှိရ vector ကတားရှုပ်တယ်ဒီမှာသူတို့ဟိုပါလဲမိမပြလို့ပဲသူတို့တင်လိုက်တာရှင်းရှင်းလေးတကယ်တော့မေးလိုက်ရမ်းရှုပ်တယ်အေးလို့ပြီးကိုနားမလဲပြီး exit တော့ကိုခွမ်းမှမမြင်အောင်လေမနေ့အရင်ပတ်လို့ထိမှမြင်အောင်လို့ကိုသိပြီးတော့ဗာလဲဆိုတော့တခြားနားလဲကျွန်တော်ရင်တော့ okay scalar projection က okay scalar projection ကတော့သိကြတယ်သူကဂိမ်းတစ်ခုပဲလေကျွန်တော်တို့ဒီ vector နှစ်ခုရဲ့ဟိုscalar နီးနဲ့တွက်တာဟိုကကျတော့ vector နီးနဲ့တွက်တာဒါလေးပေါ့နော် okay scalar အဲ့ကြောင့် scalar ကျွန်တော် inner product လို့လည်းခေါ်တယ် dot product လို့လည်းခေါ်တယ်ခုနကတော့ပြောတာဒါ inner product နော် inner product နဲ့ dot product နဲ့အတူတူပဲဥပမာညီမ vector ကိုညီမ vector ရဲ့ vector ကိုတို့ length ကိုပေါ်ပြတဲ့အခါမှာကိုတို့ကဒီ module သုံးတယ်လို့မျိုးလေဒီမှာကျတော့ module မသုံးဘူးလားကိုတို့ဟိုနှစ်ခုသုံးထားတယ်လေဆိုတော့ဒီမှာတော့ module ပုံစံမျိုးသုံးထားတယ်ဒီလိုဟာမျိုးလေးနော်သင်္ကေတလေးတွေကတကယ်တော့အတူတူပဲနည်းနည်းလေးပဲကွဲသွားတာဒါပေမဲ့အဓိပ္ပာယ်အတူတူပဲဟုတ်ပြီဒါ associated role ဒီမှာဘာလို့လဲညီမအဲ့တခုလုံးပြီးပါလေဘာမှမှတ်စရာမရှိဘူးအဓိကအဲ့ projection ရဲ့သဘောတရား projection မှာနှစ်ခုရှိတယ်မျိုးပြော scalar projection နဲ့ vector projection အဲ့နှစ်ခုရဲ့ခုနပြော theory နှစ်ခုအဲ့ဒီနှစ်ခုကိုမှတ်ထားမှာဟုတ်ပြီဒါနောက်ပိုင်းအဲ့ဒီနှစ်ခုကဗျာစဉ်းစားလာရဲဆိုလို့ရှိရင်ခုနအပေါ်မှာပြောခဲ့တဲ့ dot product ကနေစဉ်းစားလာဟုတ်ပြီ okay ကျေးဇူးပါကိုစားလို့ရော question လေးရှိလားမရှိအဲ့ဒါဒီပါလေဟိုပါလေR.S equal to လေ more s cos တီတာလေအဲ့ဒါဘယ်လိုယူရတယ်ပြီးတော့လေ more s နဲ့ cos တီတာဘယ်လိုအချင်းဆက်ဆိုရင်သူကယူဆလိုက်တာလေကိုပြောပြမယ်အဲ့ဒီ R နဲ့ S နဲ့ dot product ကခုနအဲ့ဒီခုန more s cos တီတာဗျာနေရတယ်လို့သိချင်လို့ရှိရင်အပေါ်မှာကျွန်တော်ခုနကကြည့်ခဲ့တဲ့တခြား3ရှိတယ်အဲ့ဒါကိုပြန်ပို့လိုက်ညီမအဲ့ဒါပြန်ပို့လိုက်ညီမအဲ့ကိုရှင်ရရတယ်တော့ပြောဟာလဲဆိုဟာလေးလားသူပြောရတယ်အမှလေ r.s. equal ဆိုတာလေခုနကညီမအဲ့ပပရှိရဗီဒီယိုတစ်ခုရှိတယ်အဲ့ဒီမှာပါတယ်အဲ့ equation ဘယ်လိုရလာလဲဆိုတာသူခုနရှင်းပြတွက်ပြပေးတယ်အဲ့မှာအဲ့ဒါတစ်ချက်တွေ့လိုက်တယ်မှန်တယ်ခုနကအဲ့ရှိရဗီဒီယိုမှာကိုတို့တခြားခုနမျိုးမရှိဘူးဆိုတဲ့ဗီဒီယိုလေဟုတ်ပြီအဲ့ထဲမှာပါတယ်တော့ဗီဒီယိုကဆက်လိုက်သွားတာoops လေလောက်ကိုကြည့်လိုက် okay ညီမအမရထားလိုက်ရတယ် okay
Nearly yeah. နည်းနည်းလေးသွားမယ်နော် Nearly dollar. Equation polar edit. ဟုတ်ပြီလားဒီ equation တွေဟုတ်နည်းနည်းလေးဆက်သွားမယ် out to ရောက်ပြီအမ RS equal ဆိုရောက်ပြီဒီရောက်ပြီရလိုက်တော့ညီမရေခုနနေတဲ့ညီမရေတို့အရင်တော့ဟိုဘတ်တာကိုကြည့်လိုက်ဘတ်တာမှာကိုတို့ IS ကနှစ်ခုပါတယ်တွေ့လားဟုတ် IS ကနှစ်ခုပါတော့ကိုတို့က C ဆိုတဲ့ကိုတို့ဘတ်တာတစ်ခုထပ်ဆွဲလိုက်တယ်အဲ့တော့ C ဆိုတာကခုန area နဲ့ S ကိုနှုတ်တဲ့တန်ကြီးနဲ့တူတူပဲဟုတ်တယ်မဟုတ်လားကိုတို့ပို့ဆော်ရတဲ့သင်ခဲ့တဲ့အတိုင်းပဲလေအဲ့တော့ကိုတို့ကဒီမှာကိုတို့ကပေးချက်၃ခုရှိတယ်အနားပေါ့နော် R ရဲ့ဘတ်တာ၃ခု S ကရဲ့ R ရဲ့ C ရဲ့ပြီးလို့ရှိရင် R နဲ့ S နဲ့ဂျားမှာတောင်းချမ်းသားချက်တည်တာဆိုတဲ့ဟာလေးပါတယ်ဟုတ်အဲ့တော့ကိုတို့ရုပ်အင်းတော့ပြီးခဲ့တဲ့ဒီဗာလေ cosine rule ရဒီကောင် equation ကိုလို့ဒီလိုရေးလို့ရတယ်ရေးတာတွေ့လား c square equal a square plus b square minus 2ab cos တည်တာဆိုတာလေဟုတ်အဲ့တော့ c square ဆိုတာကခုနကကိုတို့ပြောခဲ့တဲ့အတိုင်းပဲတွေ့ခဲ့တဲ့အတိုင်းပဲလေ r minus s တွေ့လား double square လေဟုတ်အဲ့တော့ a square ဆိုတာလည်းခုနအမှတွေ့လား a square ဆိုတာ a ဆိုတာ r ပဲလေ r ဘတ်တာနဲ့တူတူပဲလေအဲ့တော့ r square ဖြစ်သွားတယ်အဲ့လိုပဲ b square လည်း r square ဖြစ်သွားတယ်ခုနနောက်က 2ab လည်းအဲ့လိုပဲ 2rs cos theta အဲ့ equation ကိုရှင်းချလိုက်တဲ့အခါမှာနောက်ဆုံးမှခုန r နဲ့ s နဲ့ dot product ကခုနတွေ့လားဟုတ် rs cos theta ဆို equation ရချလာဟုတ်အဲ့တော့ဒီကနေတော့ကိုတို့ကမှတ်ထားမှာတစ်ခုပဲ r နဲ့ s နဲ့ကိုခုန vector နှစ်ခုကို dot product မြောက်ချင်းอ่ะတွေ့လားအဲ့ vector နှစ်ခု less မြောက်ချင်းပြီးလို့ရှိရင် cos theta မြောက်ချင်းနဲ့တူတယ်ဒါပဲအဲ့မှာဆိုတော့သူကကြတော့ဘယ်လိုရှုပ်သွားလဲဆိုတော့ more s နဲ့ cos theta ကို adjacent လို့ပြောတယ်အဲ့လိုလဲပြောပြီးတော့ projection လို့လည်းမသိဘူးအဲ့လိုလဲပြောတယ်အဲ့ဒါကြောင့်ရှုပ်သွားတာ projection ဆိုတာ तू ကအဲ့ဒီ cos ဒီအဲ့ဒီခုနပြော cos theta down อ่ะ तू က cos theta ဒီဘက် down อ่ะဒီက90 degree ရှိ90 degree ရှိရမှာ projection သဘောတရားမှာအဲ့ sorry အဲ့ဒီ cos theta down ဘူးဒီဘက် r ဘက်ကနေအောက်ကိုကျတဲ့နေရာဟုတ် s ကိုမပါဘူး s ပုံရိပ်ကနေ r ကိုကြားတဲ့နေရာပေါ့မှန်တယ် s ပုံရိပ်ကနေ r ပုံရိပ်ကိုကြားဖို့ဆိုတာကခုန90 degree ရှိမှဖြစ်မှာသူ projection က90 degree အခြေအနေမှာသူ projection ဘယ်လောက်ကျရဆိုတော့သူကတွက်တာဟုတ်ပါပြီကြားလို့ရော question တွေရှိလားနည်းရှင်းလာပြီလားမရှင်းနိုင်ခုနကကိုပြောသလိုပဲဒီ beta နဲ့ scalar projection နှစ်ခုရှိတယ်ပေါ့သူတို့ကမှလို့ဗာလေးဘာကြောင့်လို့တွက်လဲဆိုတာလေးနည်းနည်းစိတ်ထဲမှာရှိမှတ်ထားလိုက်ပေါ့နော်နောက်ပိုင်းကျရင်ကိုအဲ့ဒါကိုပြန်သုံးလာတဲ့ငါဒီဟာလေးကိုပြန်ပြီးလို့သင်တဲ့ပုံစံမျိုးလေးမျက်စိမြင်လာအောင်ပေါ့အဆင်ပြေလားတခြားလူတွေရောမဆိုတော့ question လေးမေးကြကြမှာအဆင်ပြေတယ်ညီမလေး okay မလေးထုတ်ခိုင်းနေရောညီမလေးထုတ်ခိုင်းနေရောအဆင်ပြေလားညီမတော့ခေါ်ညီမဟိုလေခုနအမတွေ့လားဟိုလေကိုစကားဖြတ်ပြောမလို့R နဲ့ S နဲ့ dot product equal လေတွေ့လား RS cos theta ဆိုတာလေအဲ့မှာ तू က S cos theta ကိုတွေ့လား तू ကဟိုလေ adjustment လေးနီးစက်အနာကိုသူရေးလိုက်တယ်လေS cos theta ဆိုတာနီးစက်အနာပဲညီမရဲ့ S cos equation ကိုကြည့်လိုက်ဒီဟာလေး S နဲ့ cos theta နဲ့မြောက်တာနီးစက်အနာပဲအဲ့ဒါလေကိုအကြီးစားမှာပါပဲအဲ့ဒါမှတ်မိတော့ပဲအရင်တော့လောက်တာတော့မှတ်မိအခုအကြီးစားမှာပါပြောရတာတော့မသိမမြင်လာတော့နေဆက်တာနီးစက်တာကိုပြောချင်တာဘာကိုနီးစက်တာကိုပြောချင်တာလဲသူတစ်ခုနဲ့တစ်ခုပဲတစ်ခုနဲ့နောက်တစ်ခုနဲ့နီးစက်တာကိုပြောချင်တာအဲ့လိုလားမဟုတ်ထောင်းကနေနီးစက်တဲ့အနာကိုပြောတာတောက်ကနေနီးစက်တဲ့အနာဆိုတော့ကသူကအကွေခေပို့ရှုသွားသလားအဲ့ဒါပြောမယ်ဒီဟာဆိုတော့လုံးဝ space တစ်ခုလို့ထားပါတော့နော်သူနဲ့အနီးဆက်ဆုံးဓာတ်ကိုလိုက်ရှာတယ်ပေါ့သူ့ဓာတ်ပေါ်မူတည်ပြီးတော့ဘယ်ဟာအနီးဆက်ဆုံးဖြစ်လဲအဲ့ဒါမျိုးလိုက်ရှာတဲ့ပုံစံမျိုးလားဒီ adjacent ဆိုတာအဲ့ဆိုအင်းတော့ note မှာဆို communication မှာပတ်သက်တဲ့ note တွေရှိရမလား note ဆိုတာ adjacent note တွေပဲအဲ့လိုမျိုးရှိရမလားသူနဲ့အနီးကဆုံး note အဲ့လိုပုံစံမျိုးပြောတဲ့ပုံစံမျိုးမလားဒီမှာဆိုရင်ဒီ adjacent ဆိုပြောချင်တဲ့ပေါ်တရားကဟုတ်ညီမ तू ကဟိုလေဘယ်လိုကောဓာတ်ကနေပြီးတော့တတ်မှတ်တာဒီဓာတ်လေးကနေဒီဘက်ဆိုနေတာအဲ့ဆို R လည်း adjacent ဖြစ်တယ်ပေါ့နော်ဒါဆို S လည်း adjacent မဖြစ်မနေဘူးလားဟုတ်တောင်းမှကန်ဖြစ်အောင်ဒီမှာတီတာဓာတ်ကနေကြည့်မယ်ဆိုလို့ရှိရင် adjacent အနာအောက်မှာအပေါ်ကအနာဓာတ်မှကန်အနာဒီဟာကိုပြောချင်တာအဲ့ရှေ့ကဓာတ်ကမျက်နှာချင်းဆိုင်အနာ opposite ဆိုမျက်နှာချင်းဆိုင်အနာဟုတ်ပြီဒီကဓာတ်မှန်ကန်အနာပေါ့ဒီဟာအနာလို့ adjacent လို့ခေါ်တယ်ပေါ့နော်ဟုတ်ပါပြီ
Ba chứ ba. Cháu thì được question đấy chị là. Cái mà chị em là quiz toa ra là nó dot product better the practice quiz thì có phát chỉ ra là nó quan quan sa ra là. Ba lấy tụi mình lấy bọn nó. Nghĩa là một bọn. Chị nào anh nói sao nào? Không phải ngáo chắc bộ đề bà chị à ngoan ngoan cái ly ra là ok. Ủa sao nhái hình con này, nhái lúc xin pi là, tụi lâu má là lúc xin quá, đi à, mất tin được rồi. Ủa sao nè cái gì đó, tụi má easy này, mà cái gì đó.ဟုတ်တယ်လို့အဲ့လေဟုတ်တယ်အဲ့ဒါတော့ तू 100% roll ဆိုတော့လေဟုတ်ပါပြီဆက်ကြည့်ရတော့ဟုတ်ပြီ သူကဘာကိုပြောချင်တာပါလဲ dot product ကိုရှာပါတဲ့ okay side of the better to component Pythagoras theorem သုံးနေပေါ့နော် how to calculate okay r equal to r1 r2 okay in fact the definition can be extended to any number or dimension the side of better is the square root of the sum KDR of the side of the beta ဘောနော်ဒီလိုတွက်လိုက်ပြ use the formula what is the side of this beta ဒီ beta side ကဘယ်လောက်ပါလဲတဲ့ okay တွက်အောင်ဒီဟာလေးမနေ့ကကိုပြောတဲ့ဟာလေးနဲ့တွက်ရင်အဆင်ပြေမယ်တဲ့ s equal to ကဒီဟာကိုပေးရတယ်ဆိုတော့ဒီဟာအတွက် formula ပေါ့နော် ls မှာ s ရှိရဆိုတော့ဒီဟာလေးကိုထည့်တွက်လိုက်ရုံပါပဲထည့်တွက်လိုက်အောင် s နဲ့ s square တော့ဒီလိုမျိုးဖြစ်မှာပေါ့1 square plus 3 square plus 4 square plus 2 square ပြီးရင် a whole square အကလုံးပေါင်းတော့နိုင်ပါနော် clearly 16 125အဲ့ဒါ the whole square ဖြစ်မှာပေါ့ 1 square 3 square 4 square 2 square ကျွန်တော်တို့ဘယ်လိုပေါင်းမလဲ1ပေါင်း9ပေါင်း16ပေါင်း25ဟုတ်ပြီပါ root 13 ဟော30လေ root 30 ls root 30တော့ရတယ်တခြားလို့ရောပါရသေးတယ် 30 yes လူတတီပဲရ ဟုတ်ကဲ့ ဒါပေမဲ့ तू ကနော်ဒီမှာ तू ပြောနေတာဒီဟာရဲ့ site ကိုလို့ချင်းအဲ့ဆိုတော့ဒီဟာကိုနှစ်ခုကိုလောက်ရမယ်အဲ့လဲဆိုတော့30လို့မြင်တယ်ရော30နဲ့ root 30ဘယ်သူမြင်အဲ့လဲဆိုတော့30လို့မြင်တယ်တချို့တွေက root 30လို့မြင်အဲ့လဲဆိုတော့30ကိုပုံဦးစားပေးနေကြလားလို့ဘယ်လိုဆိုတော့ကွာ no root 30ဖြစ်ရမှာ ဟိုတနေ့ကိုပြောဒီ square မဟုတ်ဆိုပြီး length ဆိုပြီးပြောတဲ့ဟာနဲ့တူတယ်ထင်တယ်ဒီဟာအဲ့လဲဆိုမားတယ်ဆိုပြီးပြောတာလေ ဒီကောင်သူက lens ကိုပဲတွက်တာလေ lens ဆိုတာသူ့မှာရှိတဲ့ဒီ point တွေအားလုံးရဲ့ဒီဟိုနှစ်ထပ်ကိန်းတွေပေါင်းလိုက်ရဲ့ဒီဟို root ကိုပြောတာအဲ့တော့ root 30ဟုတ်တယ်မဟုတ်လား root 30ပဲဖြစ်ရမှာ okay ဒီဟာအားလုံးရဲ့ square နဲ့ဒီဟာအားလုံးရဲ့ square နော် ဒီချိန်မှာညီမရဲ့ခုန R1 R2 တွေကိုညီမမစဉ်းစားတော့နဲ့သူပေးထားတဲ့ဒီ S10 မှာရှိတဲ့1 1 3 4 2ကိုပဲညီမယူလိုက်ရတော့မှာ ဟုတ်ပါပြီစားလို့ရောဖြေပေးဟာလေးကိုလုပ်ချင်တယ် majority row ပေါ့နော်ဒါ practice quiz ဆိုတော့ရန်ကောင်းစားပါနဲ့အဆင်ပြေမှာမရတယ်ပါရှိ practice လေး practice လို့ပြောတာလားပြန်ဖြေပြန်မေးလိုက်ရတယ် okay နောက်တစ်ခုသွားမယ်နော်အဲ့ဆိုရင် okay blah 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 okayဒီနှစ်ခုရဲ့ dot product ကဘာဖြစ်မလဲတဲ့ minus 1 ဟာညနေမို့ညီမဟာအဲ့ဒါဆောင်စားအောင်မစားသေးဘူး minus 1ဟုတ်တယ် ဒီအောင်နဲ့တွေ့ကြအောင် ဟ
ကိုရသွား LS အဲ့ဒါတက်နေဟာအဲ့မှာဆက်ပြန်ပြီး formula ပြန်သွားကြည့်အောင် formula မေ့နေอ๋อ Okay got it Okay ကြားလို့ရောဒီဟာဒီနှစ်ခုမြောက်လိုက်တော့ဒါထွက်လာတယ်ပေါ့နော် minus 1ကဘယ်ကနေဘယ်လိုပြန်ထွက်လာလဲပြီးပြီးပါအောင်သူကဟိုလေ minus 5နဲ့1နဲ့မြောက်ပြီးရင်အားလုံးရဲ့သူက element by element မြောက်ချင်းအားလုံးရဲ့ပေါင်းလိုက်ပေါ့ဒီဟာအားလုံးပေါ့နော်စနေကြတာမကြည့်အားလုံးဒီမှာဆိုရင်ကဒီ minus 1နဲ့1မြောက်လိုက်ရင်ဒီဟာ5ပေါ့နော် minus 5ရလာမယ်3နဲ့6ပေါ့နော်ပြီးတော့ minus 1ပေါ့အကလုံးပြန်ပေါင်းတဲ့အခါကျ minus နဲ့ minus 5နဲ့ပေါင်းလိုက်ရင်ဒီမှာ minus 7 minus 5နဲ့6နဲ့ပြန်နှုတ်တော့ဒီမှာဆို1ပေါ့နော် minus 1အစင်နေကြတာဒီနေရာမှာပြေးပါမယ်ဘာငါခုပါဟုတ်ပြီပါလားဒီ projection လာပါပြီဒီဟာအမှန်ဆိုသူကscalar projection scalar ထွက်တဲ့ပုံစံမျိုးလေးပေါ့နော်ခုနအဲ့ဒါဆိုမေးပါလား scalar ဘယ်လိုထွက်လဲပေါ့ဒါဆိုဒီမှာဆို data vector နှစ်ခုသူ project လုပ်တဲ့အခါမှာ scalar သဘောတရားမျိုးကြည့်ရင်တော့ဒါကိုစဖြစ်သွားတယ်ပေါ့လို့လားဒီပြောနေတာ scalar ဘယ်လိုပဲထွက်လာတယ်ဆိုကြတဲ့ကအဲ့နှစ်ခုကခုနကိုလုံးမှတ်ထားတဲ့ scalar projection formula ရှိတယ်အဲ့ထက်ထပ်ထွက်လိုက်ဟုတ်ပြီ cosine theta things okay ခုန equation က r dot s ဟိုပါ module อ่ะ s ပြီးသွားရင်ပြောလေ module ပြီးသွားရင် cosine theta တော့မှတ်မိတယ်အရှိရဟာနဲ့မှတ်မိတော့ဟိုဘက်ကအဲ့ module s cos theta တွက်တာမလို့အဲ့ဒါ projection တန်ကြီးပဲဒီဘက်ကကိုဟောတွက်ရမှာခုန rs module r ဟိုဟာ module r တွက်အဲ့ဒါ formula ပြန်သွားမယ်ဒီမြင်အောင်လို့လေမတွေ့လားပုံမပါတယ်အဲ့မှန်တယ်အများတော့တာဟာလေခုနကအဲ့ဒါမတွေ့ဘူးအကုန်ဘယ်မှာဘယ်ဟာများအဲ့ဒါဆိုမှမရထောက်လာလေဒီအညာလေးဟောအဲ့လေရတယ်များထောက်လာရတယ်ကိုယ့်ကိုဘယ်မှာများထောက်လာရှာမလို့ဖြစ်နေဒီဟာလေးကိုမလားဒီဟာရှုပ်တယ်အဲ့ဒါဆိုကိုယ့်ဆရာဟာကိုပြန်သွားကြည့်ရတာပေါ့ရနောက်ဆိုဘာကောင်းလဲဆိုတော့ဒီမှာလည်းကိုမသိတဲ့ formula လိုက်မှတ်တာကြရမယ်လို့ပြန်ကြည့်လိုက်ရုံပဲသိရမလားနောက်ဆောင်းခွဲဖြည့်သလိုဆိုရင်တော့အ formula မမိကွမ်းပါလို့ Okay နာဒီ formula လေးပေါ့နော်R and S okay we do in dimension consider beta 3ခုနအောက်ဆုံးရဲ့အပေါ်ဟာအောက်ဆုံးရဲ့အပေါ်ဟာscalar projection ဟုတ်တယ်ဟုတ်တယ်မှန်တယ် r နဲ့ s နဲ့ခုန dot product မြောက်လိုက်တော့ပြီးရင် r ရဲ့ length ကိုရှာပြီးအဲ့ဒီကိုစားလိုက်အချိုးချလိုက်အဲ့ scalar projection ဆိုတဲ့ formula လေးကိုမှတ်ထားတာအဲ့ဒါဆိုအဖြေထွက်လာပါပြီဟုတ်မဟုတ်မသိအဲ့ဒါဆိုဒီ 1/2 ထွက်လာတယ်စားလို့လည်းဘယ်ဟာထွက်လာလဲမသိဘူးခုနဟိုပြန်ပြအောင်အင်းကြောက်ပြန်ပြအောင်အင်းတန်ကြီးတွေပြန်မတွေ့ဘူး Okay တွက်ကြည့်အောင်
ဒီဟာလေးနော်အဲ့ဒီ question တွေ့မှာကျွန်တော်တို့6 ဟုတ်တယ်လို့ခင်ဗျာအဲ့ဒါဆို1ဟုတ်ပဲနေသားတွေဘာဖြစ်ရကြလဲ2 ကဲကြား ညီမ လား ဟိုလေညီမ quiz back ကိုရွှေ့ထားလိုက်လေအဲ့ကောင်မလို့တော့မှန်တယ်တူးရသလားလို့နော်ဘာမှတူးရကျွန်တော်တူးရသလားဆိုကြမှာ ကြည့်ကြည့်ရအောင် LS လည်းနဲ့ခေါင်းရှုံတချို့ဟာတစ်ခု start တစ်ခုကြံခဲ့တာလို့ပြန်ကြည့်ဖို့ တူးရသလားလို့ ဘလို့တော့လဲအေးပဲ ဘာလို့တူးရသားလဲဆိုတော့ तू အဲ့ projection ကို R နဲ့ S နဲ့မလွဲသေးနဲ့လွဲလို့ရှိရင်မှားသွားလိမ့်မယ် wait LS ကဘာလုပ်နေတာအိုး okay သဘောပေါက်ပြီကို LS တစ်ခုကြံခဲ့တစ်ခုလွဲတာ okay S ခုနRကိုသတိမထားမလဲ S ကိုသွားလုပ်မယ်โอเคအဲ့ဒါဆိုတူရပါပြီစားလို့ရတူရလားမသိဘူးဒီမှာသူတွက်ပြတဲ့ sample လေး LS ကြည့်လိုက်ပုံတစ်ချက် scalar projection နဲ့ vector projection လေးပေါ့နော် formula okay formula ခဏထားအောင်သူဘယ်လို value တွေကိုထပ်ပြီးတော့လိုက်ကြည့်အောင် okay that one vector that another vector okay 2 OD 0နဲ့မြောက်တယ်1 OD ဟာနဲ့မြောက်တယ် okay ပြီးရင်4 OD 1/2နဲ့မြောက်တယ်မြောက်ပြီးတဲ့အားလုံးပြန်ပေါင်းတယ်ပေါင်းပြီးတော့ပြ1ရတယ်ပေါ့နော် okay ဒါ A နဲ့ D B ရဲ့ dot product ရပါပြီ okay နောက်တစ်ခုက DA ဒီဟာ square root ဒါသူ့ရဲ့လမ်းကိုရှာတာပေါ့နော် square DA 1/2အောင်ရှာတယ်သူ့ရဲ့လမ်းကိုရှာတယ်ပြီးရင်ဒါလေးပါပြီတခြားတွေရောဘယ်ဟာလေးရကြလဲမသိဘူးဒီလိုပုံစံမျိုးလေးတော့လာရင်ဖြေတော့လိုက်ပါမယ်ဒီပုံစံမျိုးလေးပေါ့ 2ပါပဲ ဟုတ်ပါပြီ okay လက်ဆက်တူရတယ်ကိုလည်းတူရတခြားလူတွေရောဘာရကြလဲ 2ရတယ် okay အဲ့ဒါနောက်တစ်ခုသွားမယ်နော် hey
The hard the remember the precision diagram. Okay, green color better. The how to bow but that better projection no green color na scalar projection better projection the hard to formula no. Okay, the formula le domino the hard to no. Okay. Saya sunyi outdoor S park. Yeah, 2 ai hả làm gì? Bé hai lấy go phía nào. Tu nên cho này anh mà. Set minus A0. Bé hai lấy go phía. Set minus A0. No? 6 minus A0. Okay. Nah, let's return it no? အဖြေက2ရ ဟုတ်လားဒီမှာအဖြေတူးမပါဘူးညီမ ဘာမှမဟုတ်အဲ့ဒါနံပါတ်2နံပါတ်2ပြ အော်ဒီပဲအဲ့ဒါနံပါတ်2ကတူအဖြေရတူပါအားလုံးလိုလည်းတူရကြတယ်လို့ဟုတ်ပြီဒီအောက်ဟာလေးတွေ့ရအောင်နော်6.5ရယ် -8.5ရယ်0ရယ် 6.5ရယ်နောက် minus မှန်တယ်မှန်တယ် Mà làဆိုင်ဖိုင်ရဲ့ဒီရဲ့ဘာလို့ SKI မမားသေးတယ်နော် အဲ့လည်းပြန်ကြည့်ရမယ်လို့လားကောင်းကောင်းချချလဲနေဘယ်ဟာဖြေမှမသိဖြစ်နေ Okay let's A စပယ်လေးပြန်ကြည့်မြတ်ဘယ်လိုလုပ်လာလဲဆိုတာလေးပထမဆုံးတော့မယ်ဒီဟာအာ language ရှာမယ် Okay 25 Okay 25ရပြီ က
Okay, got it. Hobby 6.5 8.50. Okay, let's say here. Trả lời rồi. Nên có sao rồi, tụi tôi mình nên chỉ A này S mà là cái cái nào đó rồi, cái lúc S nhà mà A thêm là cái nào đó rồi. Trả lời được xin đi là. Chưa rồi ạ. mấy ya đi lại sao rồi, là sự phải khảo thì nhá là. Cái bài bên nhà chẳng cái cái formulaပြန်chỉ, formulaပြန်cho tất cả cái, ở bên là thì ya lại. Formula lấy tới follow nó thì ya mà, là sự formula đi thả vào nó. Nga ga ja rồi. Okay. Kia là bia đã vào nó. Which is là A plus B or B ha bố gì đấy. Zero, 5, 12. Let's see out. Pound master 0, pound 3, 5, 6. Sân này của nó. Là ya đấy của nó. Riêng đang cả. Thì ha A này B đang của nó. Ô. Sa nga. Sân này. Ôi. Setong tu dulu no, setong lima. Okay, berarti A nanda. Nama ngah dua ni lah. Antuan ya, di hal ni behaji dia ti jangan behaji ya. Di hal ni biar nama ngau biar na. Oh, awak ni A more plus B more G eh. Kau formula sih lah. Hala, belum ti dah, ti dah lu mah. Tu nak ku bang ni hal ni, di ku jenis dia behaji dia so. Nak ku bang ni hal boji wah ya, lu lah. Okay, wah nyaba lah G dah apa? Ada A more plus B more G eh. Di haji lah, di behaji lah. Aku haji ya. Oh, dia ni di ku jenis dia G dia pun no. Mana? Ada formula sih. Dua G bah. Formula jauh nama tu jangan. Okay, dia lalu dia dah apa? Kau kuna drop order dia tidak, dia drop lu ya, apa? Kalau behaji dia so, kau mesti pun ni lah. Order ciba, elas order tinggi, no? Cuma baru nak kula beda deh, no? So, kau formula nama tidak macam apa tahu, no? Dia tu formula sih, di dalam jangan nak cerita ini, beha kau drop ciba beha tu lah leh. Oh, di hal ni boji deh. So, elas tu ku jenis dua ni lah, no? Tu jenis tu ku ada satu contoh ya, di hal nak ku di hal boji na tu, di hal boji ni ni sih. Okay, aku biar bang di hal, babi lo G ada jam tu teori biar ada ni. Enggak ada itu pada jauh tidak wah sih sih. Dengan nama IT uri pada. Wah, yang kau cakap ni, saya pun dah lalu saya kena meet hari ni. Kalau tadi G ada, lalu saya lekhan abi lah. Tu nak ku bang ni saya, tu ku jenis yang ngah boji tu, bawa abi lah. Lalu hari saya. Yang teori deep ni, मैं तो आज ना कहाँ yang show masuk lo. Kalau le di na doi ba kwe. Di ni di hal le bema tong cha le, aku cakap ni mesti tu. Ni tong cha le, so lalu ni ada so semua lah. Tu kau kan jual tu, ada semua oma. Tidak punya itu, ni tong cha le so, macam wow. Ni jual tu na, ni baru le tong le bon. Macam ni ada jual, ni jual na. Macam ni tong, aku lalu tong ni hal ni, tu jual hal le, ni baru tong ni jual. Mesti dia jual pom ni na bon. Aku cakap tu ada teori jual wow ni. Semua ini saya dia mah. Babi. Rs onto R is equal to the scalar projection Rs onto R multiplied by 0 beta or and taking the point is the same direction as S.
The order of better is the order better of alright, there you can find the angle using the dot product. The side of better is equal to the square root of better. The scalar projection S onto I is always in. Oh, ဒီဟာလေသူပြောချင်တာလေခုန angle ပြန်ဒီ cos theta ကိုရှာတာကိုသူပြောချင်တာလားမသိဘူး we can find the angle between two vector using dot product ဆိုတာလေ we can find angle using dot product ကျွန်တော်ကြည့်လိုက်အောင်မယ် dot product မှန်တာပဲအဲ့ဒါလေဒီဟာကမမှန်ဘူးလေဆိုရင်ဒါကတော့မှန်ဆိုဒီဟာမှန်တယ်လို့ဖြစ်ရတယ်အဲ့ဒါဒီဟာတော့မပါဘူးဒီဟာမှန်တယ်ဆိုရင်ဒီဟာဘာဒီဟာပြည့်စုံမမြင်လား okay the better projection S onto R S onto R S onto R ရှိတယ်အခုရွေးနေလားမသိဒီဟာလေးကိုကြာ multiply by is equal to scalar projection S onto R မအောင်ဆုံးအောင်မမှန်ဘူးနော်ဒါမှမမှန်ဘူးလားအောင်ဆုံးအောင်မမှန်ဘူးသူအဲ့ဒါမမှန်ဘူးဆိုဒီဟာမှန်တယ်ပေါ့အဲ့ဒါဆိုပြောချင်တာ LS ကဒီဟာကိုဒီသူ့ရဲ့ order အရေးမကြီးဘူးထင်တာဟိုညီမ S က scalar projection ဆိုင်ဒီဟာမှာဒုတိယဟာကြတော့dot product မတူသူကဒီမှာပြီးတော့ direction နဲ့ point နဲ့ S onto R နဲ့ R onto S ဆိုတော့မတူတော့မတူလောက်ထင်တာပဲမတူအဲ့ဒီကမတူဟုတ်ပြီနံပါတ်ဒီနှစ်ခုဒီဟာ LS အမှန်တယ်လို့မထင်ဘူးဒီဟာကိုဘယ်လိုထားလဲ The order of version dot product is important ဆိုတော့မဟုတ်လို့မြင်တာ important မဟုတ်ဘူးလေမဟုတ်ဆိုတာမဟုတ်ဒီဟာလေး LS ဒီဟာလေး LS အမှန်ချက်လိုက်မကြည့်အောင်ခါဖက်ကြည့်ပါကောင်းရှုံနေရတာဖက် better projection နော်ရှုံနေရဖက်နည်းစီလည်းမမြင်လားဆို graph လေးဆိုရင်တော့မြင်အောင်မယ်ခဏလေး S onto R is equal to scalar projection S multiplying by how you mean less okay ခဏနေအဲ့ကောင်သဘောမကျသူ့ရဲ့ formula က RS RR ခဏလေး unit length နော်unit length လို့ပြော length ဖြစ်တဲ့တော့ဒီကောင် R square ဟိုကောင် R square ဟိုကောင် R by R တော့မှန်ထင်တယ်ဒီမှာအဲ့ခုန scalar projection နဲ့ vector projection နှစ်ခုရဲ့ဟိုပုံလောက်ရှင်းပြီးလား okay ဒီနှစ်ခုရှင်းကြည့်လိုက်ဒါ okay scalar projection ဒါ vector projection ဒီဟာနဲ့ဘာကွာလဲဆိုဒီနှစ်ခုလေးကွာဒီ R နဲ့ R ဒီ R လေးကွာတယ်နှစ်ခုလေးကွာတာပေါ့နော်ကျန်တာအကုန်တူတယ်ပေါ့နော် okay တူလက်စနဲ့တူတယ်လို့မြင်လာပြီစီရမှာဒီနှစ်ခုပြန်ပြီးတော့ဒီနှစ်ခုလေး तू ကဒီ land တော့ဟာနဲ့ဒီမှာနဲ့မြောက်ထောက်တာလေးရယ်ဒီနှစ်ခုကြားဟာဒီနှစ်ခုလေး different ရှိတာလို့ပြောချင်တာတယ်မရှိရမှာဒီ formula နဲ့ဒီ formula ကိုရှင်းကြည့်မယ်ဆိုရင်ဒီဟာလည်းတူတယ်ကွာဒီဟာလေးလည်း तू တူတယ်ဆိုတော့ဒီနှစ်ခုလေး तू ပုံနေတယ် तू အဲ့ဒါပြောချင်တာဟုတ်ဆိုဒီမှာဆိုရင် तू ကဒီဟာနဲ့ तू same direction ဒီမှာ direction ဆိုတာလည်းတော့ရေးပါတယ်ဆိုတော့မှရှိအဲ့ဒါလေးနဲ့ तू လုပ်တာပေါ့ okay answer လုပ်ကြည့်အောင်အားလုံးပြီးသွားပြီဆိုတော့အဲ့ဒါလုပ်ကြည့်အောင် submit yes 100% ပါဒီနေ့ 100% ရမယ်ဆိုတိုးတက်လာပြီအရင်က59ပဲရလာတော့တော့ထွက်နေတာတော့ဘက်ကတော့ပါတော့တခါက59မရဘူးသူတို့လည်း59ရလာခဲ့တယ်ဆိုတာကြီးကလုံးဝမရှိသေးပါဘူးကြမ်းနေရောပဲလုံးဝအောင်ယုံလေးပဲအောင်တာနော်အောင်ယုံလေးပဲအောင်တာရှားလေးရောအဆင်ပြေကြလားသမီးလုပ်ကြည့်ပါအဲ့ဒါနံပါတ်5ကိုလေတစ်ချက်လောက်တွက်ပြလို့ရ Okay အခုတွက်ပြပါကိုပေါ်ကျွမ်းနေနေတွက်ပြလိုက်ပါဒီဟာကို LS ကဘယ်လို LS တွက်နေ LS ပြပြမယ်နော် LS ကိုဘယ်လိုတွက်လဲဆိုတော့ပထမဆုံး LS ကဒီနှစ်ခုကိုပေါင်းတယ်သူပေါင်းတဲ့ဟာပဲမလားပေါင်းတဲ့နှစ်ခုပေါင်း3နဲ့3နဲ့ပေါင်းလိုက်တော့
3နဲ့5နဲ့ပေါင်းလိုက်တော့5ဒီနှစ်ခုပေါင်းလိုက်တယ်ပေါ့နော်အဲ့ဒီပေါင်းတဲ့ value ကိုမှသူ့ရဲ့ဒီအဲ့ဒီပေါင်းတဲ့ value ဆိုရင်သူ array တစ်ခုထွက်လာပြီပေါ့နော်3ရယ်5ရယ်ပြီးသွားရင်ဒီ4နဲ့19နဲ့ဟာကိုလည်းအဲ့ဆက်ပေါင်းတယ်နော်ဒီနှစ်ခုပေါင်းဒီ7နဲ့အဲ့ဒီ18အဲ့ဒါကိုအဲ့ဒီ beta ကို LS ဆိုင်ဆိုအဲ့ဒီ beta အတက်တစ်ခုဖြည့်လို့လိုက်တယ်ပေါ့နော်ပြီးတော့အဲ့ဒါကို LS သူ့ရဲ့ land ကပါတယ်ဆိုရှာလိုက်တယ်ပေါ့နော်အဲ့ဒါဆိုအရင်အတွက်တဲ့အတိုင်းပုံစံမျိုး land ကိုရှာလိုက်တယ်ပြီးတဲ့အဲ့ဒါတိတ်ချက် land ပါတယ်ဆိုတော့တိသွားပြီပေါ့နော်ဒီဘက်လို့ပြီးသွားရင်သူကဒီဟာလေးတိတက် land ကိုရှာပြီးတော့ဒီဟာလေးရဲ့တိတက် land ကိုရှာအဲ့နှစ်ခုပေါင်းလိုက်သူ့ရဲ့ဒီ scale ဘယ်လိုနှစ်ခုပေါင်းလိုက်ကွာတက်မိုးကြည့်ရလိုက်မယ်နည်းနည်းရှင်းလားမသိဘူးဒီက land ဒီဟာလေး land မရှာခင်တို့နှစ်ခုပေါင်းပြီးတော့ land ကိုသွားရှာပေါ့နော်ဒီဟာကျတော့တစ်ခုချင်းစီရဲ့ land ကိုရှာပြီးတော့မှအရာ land နှစ်ခုပေါင်းပေးလိုက်အဲ့လိုဆိုညစ်စစ်နေလာလိုက်ဟုတ်တယ်အဲ့တိုင်းရှာတယ်အဖြေကသူပြောသလိုမထွက်လို့အဖြေဘယ်လောက်ထွက်လာလဲအဖြေဒီအဖြေမှားနေပြီအဲ့လေကြပြမယ်အဲ့လေနှုတ်ဘက်ခေါ်ပြီးတော့တွက်ပြလိုက်အသေးစိတ်အမမကြောက်ဘူး10မိနစ်ခွဲတဲ့ပုံမကြောက်ဘူးနော်ဟုတ်တယ်လေဘာမှမကြောက်ကြောက်ပြပုံက10မိနစ်တော့မကြောက်ဘူးလားတွက်လိုက်ဘယ်လိုတွက်ပြရမလဲဆိုတော့ okay အဲ့ကျွန်တော်တွက်ပြမယ်အခုဟွာလုပ်မယ်ကျွန်တော် A+B အဲ့ module ကိုကျွန်တော်တွက်မယ်ဒီဟာကျွန်တော်356နော်okay wait LS မှာလုပ်ပေးမယ် okay မနေ့356ဒီဟာလေးလုပ်ပေးမယ်နော်မနေ့က LS သိတဲ့ဟာလေး3နဲ့30ဆိုတော့3ထားတယ်မလား3ပြီးရင်ဒီမှာ5 oh my god တော်တော်လေးကိုဆိုးတာဟိုအဲ့ရင်းနေကြမို့မရဘူးကျွန်တော်တောင်းရပြီးကျွန်တော်လည်းမသုံးပြဘူးရင်းနေကြမို့လို့အဲ့ဒါဒီမှာ356အဲ့လိုပုံစံနှစ်ထပ်ကင်းအားလုံးပေါင်းလိုက် wait အိုးရတယ် okay okay ကျွန်တော်ကောက်လို့ဟုတ်ပြီဆိုဘာလို့မသိဘူးလုံးဝဒီကုလက်ကကိုလာဒီမှာဆိုနှစ်ထပ်ကင်းဆို6ပေါ့နော်6အပေါင်း6အပေါင်း25အပေါင်း66လေး256ဒီကွာ290ရတယ်ဒီ166ပါရတယ်ကို100 256 256အော်256 okay 256အလုံးပေါင်း290ရဲ့ရူးမှာ19.39ကို3ပဲထားပါတော့အိုးညင်ကြလားမသိဘူးအဲ့256ရဲ့ရူးကိုရှာမှာဒီကရူးလားဘေးဒီဟာအကုန်လုံးပေါင်းရရူးမလား256ရဲ့ရူးက1.39ပဲထားလိုက်โอเคဒါတခုပေါ့ 19.39ရတာ19ပေါ့တော်တော်များဒီ19.39ပေါ့ကွာ approximately ပေါ့ကွယ် bla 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 ပေါ့နော်ဒါအဲ့ဒါဆိုဒီဟာကိုတွက်တာပေါ့နော်ဒီဟာရဲ့ဟာလေးကိုတွက်လိုက်တာတွက်ပါအောင်တွက်တာပေါ့နော်ဒီဟာကတခုချင်းစီတွက်ကွာတခုချင်းစီဆို3ရဲ့မှန်တယ်ခုချင်းစီကိုတွက်မှာဒီဟာကလည်း3လေးဘယ်လောက်ရလဲမသိဘူးတွက်တော့ဒီဟာအဖြစ်ဘယ်လောက်ရလဲမသိဘူး3လေးကိုအပေါင်း4လေးလီ20လေး16အကောင်က18ရမိုးရပေါင်းတာ18ရရမှာဒီဟာရဲ့နောက်တစ်ခုလည်းအတိုင်းတွက်ကွာသူကအဲ့ဒီရတဲ့ဒီ value ရဲ့ပြီးတော့နောက်တစ်ခုလည်းရတဲ့ value ပေါ့နော်အဲ့နှစ်ခုပေါင်းလိုက်တဲ့ value ကဒါဘယ်ဟာပိုကြီးလဲဆိုတာ18ရတယ်တဲ့ခုနကမှလေးပြောပြတယ်18ရတယ်တဲ့သူပြောထားပြီးဒီဟာကြီးနေတယ်လေအဲ့လိုဆိုရင်ဒီနှစ်ခု18ကကြီးတယ်လေအဲ့လိုဆိုဒီဟာပေါ့နော်ရှင်းလာလားမသိဘူးရှင်းလိုက်တယ်ကျွန်တော်ကက်ကူလေးလေးဒီ scale လောက်ကျွမ်းလိုက်တယ်လုံးဝတောက်ကြီးရတော့မမှန်းနိုင်ဘူးတော့မိတဲ့လူပဲပေးမှန်းပါရမရှောက်မဖြစ်နဲ့တောက်လေးတော့အပြည့်ပဲပြောတယ်တောက်ကြီးရတော့ကူကြတော့မမှန်းဘူးဘာလို့မသိတာရဆိုရင်ဒီစီတော့လုံးဝရှုပ်သွားတယ်တခြားလူတွေကဘာ question တွေရှိတယ်လဲမသိဘူးလုံးဝလို့ mouse ကိုလေး mouse move လုပ်တဲ့ဟာလေ့ကျင့်ရတာမရတော့နံပါတ်ကောင်းကဆွဲလို့ရအောင်တခြားလူတွေရောဘယ်ဟာလေးနဲ့ပတ်သက်ပြီး question မေးကြလေးရှိသေးလဲဟုတ်ပါပြီဒီဟာ win လေးခဏအေးပြန်တော့ပြင်မယ်နံပါတ်5မှာ okay view feedback နံပါတ်5မှာokay နံပါတ်5နော်ကိုတစ်ချက်တွေ့လို့ခုနအဖြေရဲ့နံပါတ်5မှာအဲ့ခုနမောက်ကိုစကရိုးဆွဲတဲ့အချိန်မှာတွေ့လိုက်လို့ okay နံပါတ်5ဒီမှာဒီတော့မသိကြဘူးချက်ကြည့်လိုက်နံပါတ်5အောက်ဆင်လာခုနကိုတွက်နေတဲ့ဟာလေးဒီဟာလေးလားဟုတ်ဒီမှာအေးဖတ်ကြည့်အော်ဒီဟာလေးပြောချင်တာလားကိုပြောတဲ့ theory ကအဲ့ဒါဆိုအဲ့အကြောင်းဘာသာမှာတက်ရှိတယ်အော် it had been show ဆိုပြီးပြောရတယ်လေဒီဟာလေး show ပြီးသွားပြီပေါ့ဒီဟာfor even ဒီကောင်က evaluate အမြဲတမ်းဟုတ်လား right ကအမြဲတမ်းညီတယ်ဟောကြီးပြီးတော့ညီတယ်ဘယ်ချိန်မှညီလဲဆိုတာရှိသေးတယ်
A equal HB ဖြစ်တဲ့အချိန်မှာဆိုလို့ရှိရင်တော့ညီရ A equal to ပါ အဲ့ဒါကိုပြောချင်တာအဲ့ဒါ तू inequality လို့ပြောရင်တော့ဒါ तू အဲ့ဟို formula နာမည်တက်ရှိတယ်အသက်ပေါ့တက်ရှိနာမည်တက်ရှိတယ် triangle inequality ဆိုပြီးသူဘာလို့ခေါ်ပါလဲသူ formula this is called triangle inequality ဟို triangle equality တော့ညီမဒီလိုပြောတာ तू ကဒီတတိကမှာအနာသုံးနာရဲ့နော်အနာသုံးနာရှိတဲ့တတိကအနာနှစ်နာပေါင်းခြင်းကတဏ္ဍာနာတဲ့အများကြီးကြီးတယ်အဲ့ဒါကြောင့်အဲ့ဒါကြောင့်အဲ့သဘောတရားသူပြန်ပြီးတော့ချိန်တိုင်းတော့ရှင်းတယ်အဲ့ဒါညီမအတင်တော့တက်ရှိတယ်ပြီးမှဟိုလူချင်းကိုလင်းထက်ပို့လိုက်တယ် Okay ပို့ပေးလိုက်ပါဆက်စု ဟုတ်တယ်အဲ့ formula တွေအဲ့ညီးသိလို့ရှိရင်သူကမြင်လိုက်တာနဲ့တန်းသိတယ်သူကကြီးရဆိုတာဟုတ်ပြီအဲ့လဲဆိုတာလေးမသိတာမျက်စိလေးကြောင်နေတာပေါ့ဟုတ်ပါပြီခုနကကိုပြောတာဒီဟာရဲ့ different ဒါလေးပေါ့နော်ခုနကသူလည်းပြန်ရှင်းပြသွားတာပဲဒီ scalar နဲ့ vector ရဲ့ different ဘာလေးလဲဆိုပြီးတော့လေသူပြောရတယ်ဟုတ်ပြီဒီမှာအဖြေလေးတွေဖတ်ပါအဖြေလေးကိုသူလည်းရှင်းပြရတယ်ပြန်လည်းပါတယ်ပေါ့နော်အဖြေလေးပြန်ဖတ်တင်တယ်ပြန်ဖတ်တယ်လို့လည်းဆက်မြင်ဒီမှာဆိုရင်တော်တော်များမျက်စိလေးရှင်းသွားတာပေါ့နော်သူဘာကြောင့်ဒီဟာဘာလို့ equal to ဖြစ်တာလဲသူပြောချင်တာတော့ဘာလို့ပေါ့နော်ဟုတ်ပါပြီအဲ့တော့ဒီနေ့ဒီမှာပဲရအောင်မနေ့ကဒီဘက်ဟာသွားကြတာပေါ့ဒီ chain bias အခုမှသူနည်းနည်းပါဒီ bias အကြောင်းသူပြောလာတယ်ဒီဟာသူ less ချင်းဒီဟာကိုသူဒီဘယ်လိုလုပ်မလဲဒီဟာနဲ့လုပ်မယ်တင်နည်းနည်းပြန်ပြီးတော့ machine နဲ့ပတ်သက်ပြီးနည်းနည်းပြန်ပြီးအဆက်လုပ်မယ်တင်ဒီဟာနဲ့ပတ်သက်ပြီးတော့ဟုတ်ပါပြီဒီဟာဘာပြောချင်လဲမသိဘူးမနေ့ကဝင်ကြည့်ကြတာပေါ့နော်မနေ့ကမဟုတ်ပါဘူးမနေ့ကအတန်းမရှိဘူးဆိုတော့နောက် personal တွေပြန်လုပ်ကြတာပေါ့နော်မဆိုတော့မဆိုပါအဲ့ဒါဆိုဒီဟာ4 week ပဲရှိတာအခု week 2ရောက်နေပြီဆိုတော့အနည်းဆုံး 45% တော့အဲ့လိုရောက်နေပြီเนาะနောက် week လောက်ဆိုရင်အဲ့လိုပြီးပြီပေါ့နော်အရင်အဲ့တော့ 5 တင်ပါလို့ဖြည်းဖြည်းပို့ပြီးတော့နားလည်အောင်လုပ်သွားကြတာပေါ့ဟုတ်ပြီလားတခြားလူတွေကအဆင်ပြေလားအဆင်ပြေအဲ့ဒါအန်တော့ဘူးအဲ့ဒါထူးဆန်းဒီနေ့ LS ကို10 minute session မပြဘူးထူးဆန်းသလားလို့ပုံမှန်ဆိုရင်လုံးဝ40 minute session ပြဒီနေ့မပြသလားလို့အဲ့ဒါဒီနေ့40 minute မကြော်သေးဘူးလားကြော်ပြီးမလားကြော်ပြီ တနားကြီးပြည့်တော့မှာဗျဒီတနားကြီးပြည့်မယ် LS ကိုလုံးဝအဲ့မဖြစ်သွားထူးဆန်းနေရောဘာလို့လဲတော့မသိဘူးโอเคအားရှိပေါ့နော်ဟုတ်ပါပြီโอเค LS ဒါဆို round နေပဲခေါ်လိုက်မယ်နော်တကယ်လို့အဆင်မပြေရင်လည်းမေးပေါ့နော်အဆင်ပြေရင်လည်းပြေတယ်ကြောင်းပြောပြနော်ကိုတို့အဆင်ပြေတယ်ဟုတ်ဟုတ်ကဲ့ပြီပါညီမအီမော်ဒီနေ့အငြိမ်နေသလားလို့အတက်မကြောက်ဘူးမဟုတ်ကဲ့မဟုတ်ကဲ့ပါကိုဟန်နဲ့ဆိုတော့ကိုအဆင်ပြေလားဟုတ်ပြီပါတယ်မိုက်မလေးထုံးခါနေပါလုံးဝငြိမ်နေတော့ပြီရမဟုတ်ပါပြီကိုကြောကိုအဆင်ပြေလားပြီရမဟုတ်ကဲ့ပါမဆွေတင်အောင်မပြီရမလေးဟုတ်ကဲ့ပါကိုဝေရန်ကိုပြီပါတယ်ဟုတ်ကဲ့ပါကိုရင်လို့ကျွန်မရင်တို့ကျွန်မအဆင်ပြေလားကျွန်မဟုတ်ပြီပါဟုတ်ကဲ့ပါကိုကျေးဇူးပဲနော်ကိုအဲ့ဆိုဒီနေ့ဒီမှာပဲရက်ရအောင်နော်အခုလိုမျိုးဒေတာရှင်းပြပေးရကိုကျေးဇူးတင်ပါတယ်လို့ recording ကိုလည်းပြန်ပြီးတော့ record တွေကိုပြန်ပြီး share လိုက်ပြီပေါ့နော် group မှာတခြားလူတွေလည်းတို့ဒေတာတင်နေတာလို့ရအောင်ပေါ့နော်အဲ့လိုကျေးဇူးတင်ပါတယ်လို့နောက်ပတ်လည်း join မင်းနော်ကျေးဇူးတင်ပါတယ်bye